Facebook Messenger ထဲမှာမဖြစ်မနေတိထားတင်တဲ့ Messenger ရဲ့လုံဆောင်ချက်ပြပြပေးသွားမှာပဲဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့စိတ်ဝင်စားရဆိုရင် PDU ကိုဆုံးအောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါတယ်။ကြည့်လားဆိုရင်ကျွန်တော်တို့စာလိုက်အောင်ပထမဆုံးအနေနဲ့ကျွန်တော် Messenger ထဲဝင်သွားလိုက်ပါမယ်။โอเคကျွန်တော် Messenger ထဲဝင်လိုက်ပြီဆိုလို့ရှိရင်တော့ Messenger အတိုင်းမှာအခုမိတ်ဆွေတို့မြင်နေရတဲ့မြင်ကွင်းပုံစံအတိုင်းဒီထဲမှာကျွန်တော်တို့ပြောထားတဲ့အကောင့်တွေကျွန်တော်တို့ချက်ထားတဲ့ channel list တွေကိုအခုလိုမြင်ရမှာပဲဖြစ်ပါလေဗောနော်ဆိုတော့မိတ်ဆွေတို့အနေနဲ့ရုပ်ရက်ဒီထဲမှာကိုထပ်ထားတဲ့ chat list တွေထဲကအကောင့်တစ်ခုကိုကျွန်တော်တို့ကဖြောက်ချင်နေဗောနော်ကျွန်တော်တို့ဖတ်ထားချင်နေဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုဖြောက်မလဲဆိုတော့အဲ့ဒါကိုပထမအောင်ဆုံး Messenger တွေကလုံဆောင်ချက်တစ်ခုအနေနဲ့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီခုဖြောက်ချင်တဲ့အကောင့်ကိုကျွန်တော်တို့ရုပ်ရက်ဖြောက်မယ်ဆိုလို့ရှိရင်အဲ့ဒီအကောင့်ပေါ်မှာလက်ညှိုးလင်းနဲ့ဖြီးလိုက်ပါ။ပြီးတော့တော့အခက်ကိုတစ်ချက်နှိပ်လိုက်ပါ။အဲ့ဒါဆိုလို့ရှိရင်တော့ဒီအကောင့်ကိုဖြောက်လိုက်ပြီးပဲဖြစ်ပါတယ်ဗောနော်။ဆိုတော့အခုတို့ကျွန်တော်တို့ဖြောက်လိုက်တဲ့အကောင့်ကိုဒီ checklist ပေါ်မှာကျွန်တော်တို့ရှာလို့ပြီတော့မှာမဟုတ်ဘူး။ကျွန်တော်တို့အရှိအပြန်ကုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးကမင်းယူထုတ်တစ်ချက်နှိပ်မယ်။menu ထိုးနေလိုက်ပြီဆိုရှင်အောက်မှာအခက်ဆူရရလေးပေါ်လာရောနော်ဒီအခက်ဆူရရလေးကိုတစ်ချက်နှိပ်လိုက်မယ်။ဒါဆိုလို့ရှိရင်တော့ဟိုဆုံးနားလေးမှာမြင်နေရမှာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ chat list ထိုးပြန်ပို့မယ်ဆိုလို့ရှိရင်တော့ဒီထိုးပြန်နှိပ်လိုက်မယ်။ပြင်အောက်နားလေးက n အခက်ဆူရနေရမှာတစ်ချက်နှိပ်လိုက်မယ်။ဒါကဆိုရင်ကျွန်တော်တို့ခုနကရုပ်ရက်ဖြောင်းလိုက်တဲ့အကောင့်ဟာဒီ chat list ထိုးပြန်ရောက်လာပြီပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့အခုဒုတိယမြောက်လုံဆောင်ချက်တစ်ခုအနေနဲ့ကျွန်တော်တို့ Messenger ထဲမှာအကောင့်တစ်ခုကို mute လုပ်ပြီးတော့ပိတ်ထားတဲ့နည်းလမ်းကိုပြောပြပေးမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ mute လုပ်မဲ့အကောင့်ကိုလက်ညှိုးလေးနဲ့ဖြီးပြီးတော့ထားလိုက်မယ်။ပြီးတော့လို့ရှိရင်တော့ mute mute ဒီနေရာလေးကိုနှိပ်လိုက်ပါ။ပြီးရင်တော့ကျွန်တော်တို့အောက်ဆုံးနားလေးက mute message and for notification ဆိုတဲ့နေရာလေးမှာထားလိုက်ပါ။ okay နှိပ်လိုက်မယ်။ပြီးရင်တော့အောက်ဆုံးနားလေးကဒီနေရာမှာထားလိုက်မယ်ပြီးရင်တော့ကျွန်တော်တို့ okay ကိုနှိပ်လိုက်မယ်ကြည့်ဒါဆိုလို့ရှိရင်တော့ဒီအကောင့်ရဲ့ဘေးနားလေးမှာခေါင်းလောင်းပုံလေးအခုလိုပေါ်လာပြီဆိုလို့ရှိရင်တော့ဒီအကောင့်ကိုကျွန်တော်တို့ mute လုပ်ပြီးတော့ပိတ်ထားလိုက်ပြီးပဲဖြစ်ပါလေဗောနော်ဒီအကောင့်ကနေပြီးတော့ကျွန်တော်တို့စီကိုစာပဲပူပူဖုန်းကောပဲခေါ်ခေါ်ကျွန်တော်တို့ရဲ့ဖုန်း notification လေးထဲမှာတက်လာတော့မှာမဟုတ်ဘူးကျွန်တော်တို့ကြားလေးကြားရတော့မှာမဟုတ်တော့ဘူးသူ့စီကိုကျွန်တော်တို့ပိတ်လိုက်ပြီးဖြစ်ပါလေဗောနော်ကျွန်တော်တို့အနေနဲ့ဒူပါတွေပူထားတယ်ဒီပေချင်လုံးကဖုန်းကြီးကောထားတယ်ဆိုတာကိုသိချင်နေဆိုလို့ရှိရင် Messenger ထဲမှာဝင်ကြည့်မှသာလျှင်ကျွန်တော်တို့သိရမှာဖြစ်တယ်ပေါ့နော်။ Okay ဒါတော့ mute လုပ်ထားတယ်လို့ခေါ်တယ်ပေါ့နော်။ကျွန်တော်အနေနဲ့ပုံမှန်လေးထားပြီးတော့ပြန်ဖြန့်ထားချင်တယ်ပြန်ဖြန့်ချင်တယ်ဆိုလို့ရှိရင်တော့ဒီ account ပုံမှန်ပြန်နှိပ်လိုက်မယ်ပြီးတော့ unmute ကိုပြန်ပြီးတော့နှိပ်လိုက်မယ်။ဒါဆိုလို့ရှိရင်တော့ဒီ account ဘေးနားလေးကခေါင်းလောင်းပုံလေးပျောက်သွားပြီဆိုလို့ရှိရင်တော့ပုံမှန်အတိုင်းလေးသူ့ account ကနေပြီးတော့ကျွန်တော်တို့စီမှာစာပို့ဖုန်းကောခေါ်ပုံမှန်အတိုင်းပြန်ရမှာဖြစ်ပါတယ်။ Okay ဒါကတော့ဒုတိယမြောက်လှုပ်ဆောင်ချက်ခုဖြစ်ပါတယ်ခေါ့နော်။လှုပ်ဆောင်ချက်၃ခုမြောက်အနေနဲ့ကျွန်တော်တို့ပြန်ပြီးတော့ကြည့်လိုက်မယ်။လှုပ်ဆောင်ချက်၃ခုမြောက်အနေနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ account ပုံမှန်ပဲကျွန်တော်တို့လည်း new link နဲ့ဖြည့်ထားလိုက်မယ်။ပြီးတော့ကျွန်တော်တို့ဒီအောက်နားလေးက max as enrich ဆိုတဲ့နေရာမှာတစ်ချက်နှိပ်လိုက်မယ်။ကြည့်လားဆိုရှင်တော့ကျွန်တော်တို့ဒီအကောင့်မှာတစ်ဖက်ကပူလာတဲ့စာကိုကျွန်တော်တို့မဖတ်ရသေးတဲ့ပုံစံမျိုးပေါ်သွားပြီပဲဖြစ်ပါတယ်ဗျာနော်ဆိုတော့ကျွန်တော်အနေနဲ့ဒီအကောင့်မှာစာဝင်ထွက်လိုက်တယ်ထွက်လိုက်ပြီလေကျွန်တော်တို့ခုနကလို as enrich ဒီနေရာမှာနှိပ်လိုက်မယ်ဆိုရှင်ကျွန်တော်တို့စာဝင်ဖတ်ပြီမယ်လေတစ်ဖက်ကတူစီမှာကျွန်တော်တို့မဖတ်ရတဲ့ဒီလိုပုံစံမျိုးပဲပြပေးနေမှာဖြစ်ပါတယ်ဒါကိုတချို့လူတွေက Messenger ထဲမှာစာဝင်ခုဖတ်တယ်လို့လည်းခေါ်ပါတယ်နောက်ထပ်၄ခုမြောက်ကိုထပ်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်၄ခုမြောက်မှာတော့ Messenger ထဲမှာကျွန်တော်တို့ account ခုကိုဘယ်လောက်လုံးဆရာမလို့ပဲねအဲ့ဒီ account ကနေပြီးတော့ကျွန်တော်တို့စီစာပို့လို့လည်းမရဘူးဖုန်းခေါ်လို့လည်းမရအောင်ကျွန်တော်တို့ပိတ်ထားလို့ရှာရနေလမ်းပဲဖြစ်ပါတယ်ဗောနော်ကြည့်ဒါကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ restrict လုပ်ထားမဲ့ account ကိုလည်းနဲ့ဖြည့်လိုက်ပါပြီးတော့လို့ရှိရင်တော့အောက်နာလေးက restrict ကိုနှိပ်လိုက်မယ်။ Okay ဒါဆိုလို့ရှိရင်တော့ restrict နှိပ်လိုက်တဲ့အကောင့်ဟာဒီ checklist ထဲကနေပြီးတော့ဖြောက်သွားပြီပဲဖြစ်ပါတယ်။အဲ့ဒီအကောင့်ကနေပြီးတော့ကျွန်တော်တို့စီမှာစာပဲပူပူဖုန်းပဲခေါ်ခေါ်ဒီကျွန်တော်တို့ရဲ့ Messenger checklist ထဲမှာရော notification ထဲမှာရောတက်လာတော့မှမဟုတ်ဘူး။ကျွန်တော်တို့စီမှာဝင်လာဆိုတော့ဝင်နေဒါပေမဲ့ကျွန်တော်တို့စီမှာကြောက်လာတော့မှမဟုတ်တော့ဘူးနော်။ဆိုတော့ကျွန်တော်တို့နေနေအဲ့လိုတန်တက်ထားတဲ့အကောင့်ကိုပြန်မှာတွက်ရှာပြီးတော့ပြန်ကြည့်မလဲဘူးနော်။ကျွန်တော်တို့ပြန်ပြီးတော့ကြည့်လိုက်ရအောင်။ဆိုတော့ကျွန်တော်တို့ menu ထဲကိုချက်နှိပ်လိုက်မယ်။ menu ထဲနှိပ်ပြီးတော့မှကျွန်တော်တို့ setting ထဲကိုချက်နှိပ်မယ်။ပြီးတော့လို့ရှိရင်တော့ office ဆင်းတော့လိုက်မယ်။ privacy and safety နေရာမှာချက်နှိပ်လိုက်မယ်။ပြီးလို့ရှိရင်တော့ open နေနေဆင်းတော့လိုက်မယ်။ဒီထဲမှာ restricted account ဆိုတဲ့နေရာမှာချက်နှိပ်လိုက်ပါ။
ေးဒီထဲမှာကျွန်တော်တို့ခုနကစတစ်နေပြီးတော့ကန်တက်လိုက်တဲ့ပိတ်ထားလိုက်တဲ့အကောင့်ကိုလာပြီးတော့ချိလို့ချပြီးဖြစ်ပါတယ်ဒီထဲမှာနေပြီးတော့မှကျွန်တော်တို့စီမတူပါစာကြီးပို့ထားနေဆိုတာကိုကျွန်တော်တို့ချိလို့ချပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ချိလိုက်တာကိုသူတိမှမဟုတ်ဘူးသူအကောင့်ကနေချိလိုက်လို့ရှင်ကျွန်တော်တို့စာမှာဖတ်ရနေတဲ့ပုံစံမျိုးတွေပုံနေမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်အနေနဲ့ continue မှာနေပြီးတော့မှပြန်ဖွင့်ပြမှသာလေသူအကောင့်ကနေပြီးတော့ကျွန်တော်တို့သူ့ရဲ့စာကိုဖတ်တယ်လက်ခံတယ်ဆိုတာကိုသူတိမှဖြစ်ပါတယ်ပေါ့နော်ပုံမှန်တန်းလေးကျွန်တော်တို့ပြန်ပြီးတော့ဖွင့်ထားခြင်းရယ်ဖွင့်ပေးခြင်းနေဆိုရှင်တော့ continue ကိုနေမယ်ပြီးတော့ unstated ကိုနေလိုက်ပါသတ်လို့ရှိတော့ပုံမှန်အတိုင်းလေးပြန်ပြီးတော့ရှာတော့မှာပဲဖြစ်ပါလေဗောနော်သူ့ဘက်ကနေစာပဲပူပူဖုန်းပဲခေါ်ခေါ်ကျွန်တော်တို့ရဲ့ checklist ထဲမှာလည်းပေါ်လာမှာပြီးလို့ရှိရင်ကျွန်တော်တို့ရဲ့ phone notification ထဲမှာလည်းပေါ်လာမှာဖြစ်ပါလေဒါတော့ပုံမှန်လေးပြန်ပြီးတော့ပြောင်းသွားပြီဗောနော်ကဲကျွန်တော်တို့ unstated လောက်လိုက်တာနဲ့ဒီ checklist ထဲမှာဒီ account ပြန်ရောက်လာပြီဖြစ်ပါလေဗောနော်လုံဆောင်ချက်၅ခုမြောက်ကိုဆက်ပြီးတော့ဖြုတ်ပြပေးမှာဖြစ်ပါတယ်။လုံဆောင်ချက်၅ခုမြောက်မှာဆိုလို့ရှိရင်တော့ Messenger ထဲကနေပြီးတော့ကျွန်တော်တို့ကခဏခဏအနောက်ရှစ်လာပေးတဲ့တူဒါမှမဟုတ်ကိုကစကားမပြောချင်တဲ့တူတွေအမြင်ကတ်တဲ့တူတွေကကိုစီဖုံးခေါ်စာပို့လုံးဝလုံးလို့မရအောင်ကိုရဲ့ Messenger ထဲမှာလည်းဝင်ကြည့်လို့မရအောင်အပြီးတိုင်ဘလောက်ထားတဲ့နည်းပဲဖြစ်ပါတယ်။အဲ့လိုကျွန်တော်တို့ဘလောက်ထားမယ်ဆိုလို့ရှိရင်တော့ကိုဘလောက်ထားချင်တဲ့ account ထဲကိုလက်ညှိုးလေးနဲ့ဖြီးပြီးတော့နှိပ်လိုက်ပါပြောင်းလို့ရှိရင်တော့အောက်ဆုံးသားလေးကဘလောက်ဆိုတဲ့စာသားလေးကိုနှိပ်လိုက်ပါပြီးတော့ okay နှိပ်မယ်ဒီအကောင့်ကိုကျွန်တော်တို့ဘလောက်လိုက်ပြီးပဲဖြစ်ပါရေပေါ့နော်ဒီအကောင့်ကနေပြီးတော့ကျွန်တော်တို့စီဖုန်းခေါ်စာပို့လုံးဝလုံးလို့ရတော့မှာမဟုတ်ပါဘူးဘလောက်ထားတာကိုပြန်ဖွင့်ပေးခြင်းနေဆိုလို့ရှိရင်တော့ဒီအကောင့်ထဲမှာနှိပ်လိုက်ပါပြောင်းလို့ရှိရင်တော့ envelope နေရာမှာပြန်နှိပ်လိုက်ပါ envelope ကိုထည့်ပြီးတော့နှိပ်လိုက်ပါဒါဆိုရှိရင်တော့ဒီအကောင့်ကို envelope လုံးလိုက်ပြီးပဲဖြစ်ပါရေပေါ့နော်ဘလောက်ထားတာပြန်ဖြည့်ပေးသွားပြီဖြစ်ပါတယ်ပုံမှန်တိုင်းလေးပြင်ပြီးတော့စကားပြောစာပို့လို့ရမှာပဲဖြစ်ပါတယ်ကဲဒါကတော့ Messenger ရဲ့လုံဆောင်ချက်၅ခုမြောက်ဖြစ်ပါတယ်ကော Messenger ရဲ့လုံဆောင်ချက်၆ခုမြောက်ကိုဆက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ် Messenger ရဲ့လုံဆောင်ချက်၆ခုမြောက်မှာဆိုရှင်တော့ကျွန်တော်တို့အလွေတကူပဲ checklist ထဲရနေပြီးတော့ကို delete ချင်တဲ့ account တစ်ခုကိုဒါမှမဟုတ်အကုန်လုံးကိုတစ်ခါနဲ့ delete လုပ်လို့ရပါတယ်ဆိုတော့အခုကျွန်တော်ဒီကုကုကျော်ဆိုတဲ့ဒီ account နဲ့ကျွန်တော် check ကျွန်တော်စကားပြောထားတယ်ဒီအကောင့်ကိုကျွန်တော်ချက်ချင်နေဆိုလို့ရှိရင်အဲ့ဒီအကောင့်မှာနှိပ်လိုက်မယ်ပြီးရောလို့ရှိရင်တော့ delete နှိပ်မယ်ပြီးရောလို့ရှိရင်တော့ delete ကိုထည့်ပြီးတော့နှိပ်လိုက်မယ်ပြီးရင်တော့အောက်နားလေးက more room မှာထည့်ပြီးတော့နှိပ်လိုက်မယ်ကဲ more room ကိုနှိပ်လိုက်ပြီးဆိုလို့ရှိရင်တော့ messenger ထဲမှာကျွန်တော်တို့ပြောထားတဲ့ checklist တွေအကုန်လုံးကိုတစ်ခါနဲ့ဖြတ်လိုက်လို့ရတဲ့နေရာတွေကိုပေါ်လာမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဖြတ်ချင်နေဆိုလို့ရှိရင်ဒီအဆက်3ဆက်နှိပ်လိုက်မယ် select all နှိပ်မယ်ပြီးလို့ရှိရင်တော့အပေါ်နာလေးကအမိုက်ပုံးလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် messenger ထဲမှာကျွန်တော်တို့ပြောထားတဲ့ checklist တွေအကုန်လုံးခါရဲဖြတ်သွားမှာပဲဖြစ်ပါတယ်ဗောနော်ဟုတ်ကဲ့ပါ dpdo လေးကတော့ဒီလောက်ပါပဲ dpdo ကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင် pdo ကို like and share များလုပ်ပေးတော့နိုင်ပါတယ်နားမလည်တာတွေရှိရင် pdo အောက်မှာ comment လေးတွေရေးပြီးတော့မေးမြန်းထားနိုင်ပါတယ်